ในด้านนั้นนี่นะท่องอ่านช่วงนั้นคนในก็สาธิตรีท่องด้วยอาศัยเป็นเดือดร้อนดีจอดีเย่ครั้งนี้นะท่องสักครู่คนในสนาวรีแล้วในเส้นนี้เลี้ยจะได้รีนี่ยานีเวงเชิงอะไรนี่ยังคนในดีใจลมยุ่งในการนั้นแล้วในสักเส้นแล้วดองด้านนั้นเลี้ยงทำไมอยู่ในเดียดเส้นอาเจียนยาวที่เส้นเจ็บมาดูโลกเดวิบัตนาชิคันวิบัตนาเสียลูกเบียดยาสักครั้ง ปรมาสงเย่ยันในเวงเชิงอะไรพี่บ่าวทีนี้ยันในเวงการละมันเลยมันเนี่ยเข็นดงอ่ะพี่แค่เด็กเข้าสิเวสเลยไปดูห้องดอมยาท่าเด็กเข็นยิ่งหูโชว์มาตอนสิเนี่ยมาเลยปากเข็นสิลูกเล่าอะไรอ่ะพี่จ้ะเล่าเข็นสิลูกเล่าอะไรเชิงได้มันเล่าเข็นสิเด็กลูกเท็ดเด็ดลูก ไม่เอาเพราะว่าเด็กมันเลยเล่าเข้มสีเดียวรู้แต่ด้วยรู้ไม่เอาในเข็นตรงมาพูดยิ่งเยอะเกินไปแต่รู้เล่าเข้มจูซ่าเข้มอัดเข้มสีเดียวเพราะว่าหาลมเนี่ยบ้านไม่สีเดียวเพราะว่าดูเพราะว่าเด็กน่ะที่รู้จิตได้ยามเองสิ่งดูรู้ได้จางลางบ่ กูเจงที่จะอุตุรกรรมนู่นนี่ลูกเขยไม่อยากรู้สุดาลูกเขยไม่อยากรู้ลูกเขยไม่อยากรู้ว่าเมียสาวดันดรามาดูดดุยกันในวิดีโอดันดราดันดราเดชาลงงานในวิกฤตอะไรเนี่ยจีบเอเชิงกงเฮดแต่จงเลดี้เชียร์เอาไปยังจีกันในวิดีโอติดตลาดเอเชิงอาซาวิดีโอไปยังเชียร์ดันนาว ประวัติคุณเราเน็ตเทอร์ทวีดอยาเสียชีเรกุดูดีอากงยังอยู่ยาเสียชีเรดาดนันเน็ตไทยดันเน็ตดีนี่ยังอยู่เรค่ะแต่ช่วยช่วยส่วนเชียร์ดอกกับตุกูเด้งเนี่ยกุดูยาเสียอยู่ละมันเนี่ยเข็งตรงไหนส่วนเชียร์ดอกท่าท่าท่าชิมบาลุกเลยตั้งอารมณ์ยัดตรงเนี่ย กูดีเดเองได้เลยยีขัดแท้เลยโอเคตรงอ่ะยีเซ่สุดาไม่บอกดิวยีเดียขัดแท้เลยเองมาเรื่อยเสียเลยที่ลุล่วงแต่นี่เราคับยากันมีน้อยเนี่ยเชื่อเราไม่รู้ว่าเนี่ยประตูมีอะไรกูดีเดียขัดแท้เนี่ยมีเนี่ยมีทุนทองวิโดเล่าเนี่ยดีเนี่ยรู้เรื่องจะมีสิ่งเดียวขึ้นมาบอกเราว่าเรื่องใดมีเดียแต่มีเนี่ยทุ่มทองวิโดยีขัดแท้เนี่ยที่กูเชื่อเราอีพี ชาโร่มาลูกว่าเนี่ยชาโร่แต่เวรีใครมาโดนลาทวีโดลูลงมาบ่พาลูดีลูลงว่าด่าเลยเฮ้ยงาลูกด่าดูมันดีสิเนี่ยเด้อชาโร่ลูกด่ามันดีสิเนี่ยงาดันดราดเดชาลงว่าเนี่ยวีโดมาบ่ดันดรามาจินเลเขียเดบ่ได้มาตาจงไม่ยังจงไม่ขังเขียเดตาดันนั่งจงบีว่าขังเขียเดลูไม่ใช่แค่ผู้บู ที่เดบัวเลี้ยงเราดอดาตนาจงอวัจีขามเบียจีกว่าลูสุดเด็ดตาดอเอเชียนตุนยาดีเอ็งดามาดูเนตันเตยลิขัดเด็ดปนเนจจ่าเลยเซลินเนอริวยาวิสันลูกเด็ดเซลินเนจจ่าเด็ดลงวัดเยี่ยมมาบีบุเซลินเนออาโอเสียก่อนเอร่าเราดูเลยมาดูหนึ่ง เอ้าว่าเราเลยสุดเลยสุดเลยได้ไหมก็เอริลูที่มัวกิสาลีมาอาซาลีท้าบิดอตาดนาด้วยสังเวชดมุกเด็ดเลดี้ชาร์ลพิจิตุกุเดนบริยาดีเดดนาก็จงเจนนั่นสามูจังเลดี้ชาร์ลพิจิกันนี่บิดอมาซารีบิดียิดาเกิดอ่ะเราเมียเลยจำบอนเตียชาวเซนเลยจังสิบาร์เราที่จังยิดาบิวสุเกิดอ่ะ เดี๋ยวชาวเซนเนี่ยมาเลี้ยงชีเดี๋ยวปฏิบัติเอามาส่วนเลยปฏิบัติเอามาส่วนเลยโดนมาจีเวตุจังเลยแต่จังดูมีลูเนี่ยเดบเบอร์ได้ส่งแค่นอกจากจังลูได้ส่งแค่จังลูได้ส่งแค่ส่งแค่ส่งแค่จังกูไม่ใช่หรอกเดี๋ยวเอามาเนี่ยเดี๋ยวชงบุตรเทมันเนี่ยเดี๋ยวเอามาชงบุตรเทมันเนี่ยวิโดมาบ้านเราเลยโอ้กูได้เทมันเนี่ยวิโดมา พอเราเข้าไปเด็ดมาเนี่ยก็บอกว่าเนี่ยถ้าเทจินจินลูดีละลูยิ่งชา
Pumya do ena, ledi sharobya ji go, maliza ma ji nyuwe, mani ne ula. Tai jire sao, jire niya ma, tati shi songa ledi sharobya. Pe bidika sa go ma tai nge mani go, lo ji cha. Tapi bidika ne akurung kai ni ni da do, an osya. Ajo, ledi sharobya ji ya jire jansa, budu ma soraka mteye. Tikit daka donga, teke huda ishi bar. O paramatha divini sodane ei janne badalu bali lu yida paramatha divini era ga diri ti ho nainga nga ni yila de diri lenga nainga o du mengala sode sya ro daba yide aku di ne ati ja au myama nainga ma pya than ni de wi de let tan thakata chan ye apwe diga jo so bi do Ari diga jawa amare go majina lo ledi sharo vyaji ga ne biro ma paramata divini u te jira. Paramata divini te jira ka jato eri sharo jira niya ma. Bali dori te ma na tongtrang sure sakalo mienan tongne. Makambu na matimu makambu matimu makambu sure ido. Pechata. Achae le bong palau dui the le, a ma bong palau dui the le, so naya lazy cho dui de. Ela u ledi shado vya ji ka pya pya tata jira. Pya pya tata jira, nema nenga ma shi jade, eri di ka jogu, dhambu tha leza jade, bugu di ka, makhaya, maya nilu, ledi shado vya ji, wain tak chada, sa u bong, tausen na utwa la pa de. Eri sa u de, akong piyao, aku ledi divini shoda, Cai lono, kawat jodohara era. Palu le, tiri lengan nengah ma, era abe piatan. Tunggu mana nengah ada, tamu tak mandi bau. Eri diga jo, amai besar dini lah. Aos ya kong. Amas weh ini, belu bu. Jauh lady jarobya ji ka, sulu deh deh beka lady jarobya ji ya. Eri chance aku, piat piat ada, je. Jida domu dah, kawat jodohara. Era ne betul lo. Ladi Sarobya ji ya jansa, beliau doa le England dengan yang doa. England mah dorarin tebe sudah sihir, ada Bali dengan sih itu. Ada lu lebe segun saja kau le lu dia beli doa. American dengan mah sihir. Oh, pada le American dengan ane biro mah putara tu. Tu beya kriyan gengchok siaji. Kebawa zaidan abu ni buso, buda bazaik kani no, kebawa zaidan aku mumpulu ya mama, buda bazaik zaidan tension ni buso, halau le zaidan abdi tuasha, England ni ngama, kongres aji dai jisi de, tuat ni suvi tu bega tu zalu leda. Haya kore de dana sabiri walilu, ini on demi lela abdi de jibelisha, syain tu zaga eri. Orang yang jansa abdi syain, no sungja do, ane deh jidui do, abdi syain ane dui do, tu bawa sumbi buka bawa abdi do lah, tolong dibe sudah, siapa yang saya kong, adu ni tu mi eri mesrain dibe, lembaga ni asalum buka eri ma, buka bawa abdi do lah, lady syarofia ji jansa ku dulu jiwi jina lulu, memang dengan mata law tu cara tak. Yang do boh ni we do zafua on suvido. Nyaman nengau, lady jadu piaju. Bali lu labi mesoh bade. Bali lu mesoh. Lady jadu piaju. Mira, lady jadu piaju. Bali lu tingo pi ni dah. Cucu dengan mau biar nengum pi ni. Wah, Bali dewi lu suade. Eri mesrin. Debin, oh, doktorin debin juga. Ame ya lo. Sebenarnya dalam di, canggih jangkaan, jinai malay ni, balu balik lu mau biar ni ada le, ame. Nama le jin mesiru, biar me du mesiru, ni jadi apa? Balik lu dada na biu me suvido, kapan mah dada na biu me suvido, ni jadi apa? Jadi ngegrega, akhir kere jari ha. Doktorin debin ni, mesrin debin sura, seni mau na, nau. Tuaya dia kahaja do, kawau balik lu zatna biu mesure seitari, shocha video, tapi ledoar. Tapi aku ledoar aga, belu ledoar le sura kah. Di kawau balik lu zatna biu mes, bukan si bibi, dah jom lu ngat dan dia apa? T
Then need to mune dangana biuma bime so we don't try be dea jin nabia. Don't try be dea jin vido we but the na chansa di yikeda nena mogu. Oh, a two to be a yede chansa diga. Oh, mongu yamu nao pa ma sui dong uso de. A sui dong uso de eri ma. Tongo shide eri nama kuzo de shide. Egu de ma yede sariga hara divinido, not that divinido. They too chart. Eri ni ya yao bonito nakadonga shibia egu yao toga. Lady Jarovia di. Lady Jarovia di a tiroba digo lila in eri gu yao toga. Eri wa solo de debega eri ma. Lady Jarovia diga we batana pe le bidoma. Di lady Jarovia diga ne bidoma. We batana chami jira. Do mugo Jarovia di a eri lady Jarovia di a chanza digo di. Paya hore de the naruri ne ni bidoma. This are Diago Baldwin on Hornina, Lady Jarovia, as a long pop baker look about eh? Any dog. Lady Jarovia, you got me with a do a great damage. The Hadian, they called him and needed, they told him and needed, a sorry G. Nyama Sago Drunjin, Nay Neswa, Chomo Gidi, a Uzon Yidu, a Lady Jarovia, eh? That's on England, me, so ya don't do, deliberate, be ya there, need I. ตาตอเดชะดอยเอ้อเอ้อหลูเสียดอจีเมียกันหนีไปတော့มาเลดี้เสียดอพระยาจีอจองอยู่ไปတော့มาเมมันเน็งกันบัดดิปัดดิตาธนาทนเนวิปัตตนาสขันนี่ตะหลอกเมียนี่เลยสอดาเลดี้เสียดอพระยาเยจีซูဖြစ်ပါတယ်တောက်ပြောချင်တာเนาะเลดี้เสียดอพระยาจีကအဆွမ်းကုန်အလုတ်လုတ်သွားတာအဆွမ်းကုန်လုတ်လုတ်သွားတာလုတ်သွားတဲ့အနေထားသူ့လက်ရည်ကိုကြံ့နေအတွက်ကြောင့်ယနေ့ เอ้มุกุษย์เสด็จพระญาติโตเลดี้เสด็จพระญาติโตเยจั้นซากูจี้พี่တော့ก็หนีพี่တော့มาพุทธะเยจั้นซาเนี่ยหนีพี่တော့ตะคาเปลี่ยนฮ้อดาเปียแกถ่าว่าတော့ตู้ๆๆพระญาติเนี่ยทานนาเนี่ยแลตุ้ยดิโลตุ้ยดาจုံนาทานนาเนี่ยจုံเลยบ่เปียตุ้ยเลยหลุดတော့ပြောหลุไม่อยากได้ทานนาเนี่ยไม่จုံเลยอูล่ะจုံนี่แหละจုံတော့จုံพี่ไจ้พุหลุดิ ตาธนาเนี่ยจုံบีไจ้มาด้้วยมาบ่มาด้้วยละด้้วยละบลูบาเนี่ยเต็งอ่ะมะเล่ซอตาธนาซอดาอสงอมะဖြစ်ပါတယ်บาได้เลยอสงอมะบดุยะอสงมาเลยพระยาศิญเยอสงอมะอ๋อพระยาศิญน่ะบาดิอสงมาแค่ตะเลพระยาศิญเยอสงอมะดิอะกุเลดีชาโรพระยาจิตุပြောတယ်อะหยาดิมันตะเหมพระยาศิญเยอสงอมะดิเว้เนาะพระยาศิญเย အဆုံးမအဲ့ဒီဘုရားရှင်အဆုံးမတင်းလိမ့်နာကျင့်သုံးနေဖန်ရှိမှဘုဒ္ဓဘာသာဝင်လို့ခေါ်တာဟုတ်ကွာဘုရားရှင်ရဲ့သာသနာနဲ့ကျုံနေဆိုတာအဲ့ဒီအဆုံးမနဲ့တွေ့ကျုံနေတာကိုပြောတာအဆုံးမအဆုံးမဆိုတာကဒီလားသမာဓိပညာအဲတိတ်ခါသုံးပါးပေါ့အဲ့ဒီတိတ်ခါသုံးပါးအကျင့်မြတ်တွေကကျင့်စင်နီးလား ညွန်ပြခဲ့တာပေါ့ကွာမလဲဟဲ့ဘုရားရှင်ကတခြားညွန်ပြတာလက်ကျင့်စဉ်နီလန်းညွန်ပြခဲ့တာလားကျင့်စဉ်နီလန်းကိုညွန်ပြခဲ့တယ်သာသနာနဲ့တွေ့တယ်ဆိုတာအဲ့ဒီစောစောကပြောခဲ့တဲ့သီလသမာဓိပညာအဲ့ဒီအတိတ်ကျင့်မှသီလကျင့်စဉ်တွေကိုကျင့်မှသမာဓိကျင့်စဉ်တွေကိုကျင့်မှပညာစခန်းကိုတက်လန်းလို့ ခန္ဓာညာရောက်သွားသူဒီတာဖယားရှင်သာသနာနဲ့တွေ့တာပါပဲခန္ဓာကိုညာရောက်မှသာသနာနဲ့တွေ့တာပြောစမ်းဟဲ့ခန္ဓာညာမရောက်သေးတဲ့ရွေ့သာသနာနဲ့မတွေ့ဘူးအဲအဲ့ဒါသာသနာနဲ့တွေ့တာမတွေ့တာအဲ့ဒါကွာ ဘုရားရှင်ရဲ့အဆုံးအမဒီသာသနာဖြစ်တဲ့အတွက်ကြောင့်အဲ့ဒီအဆုံးအမဒီလိမ့်နာခြင်းသုံးလို့ခြင်းသုံးဖန်များဒီလာဒီသမာဓိတွေပညာတွေအဲ့ဒါတွေတူပွားကျူးစားလို့တူပွားလာတဲ့အချိန်ကကြတော့ခန္ဓာကိုဉာဏ်နဲ့တွေးမှသာသနာနဲ့တွေးတာအာဟုပါနဲ့တွေးမှအဲ့ဒီအတွက်ဘုရားဘုရားရှင်ကရုပ်တရက်ဆက်ခနဲ့အဲ့ဒီအထိကိုရုပ်တရက်ဘုရားရှင်ကဖော်ပြတာမဟုတ်ဘူး လမ်းညွန်တာအစင်အစင်ဆင်ဆင်ညွန်ပြဟုတ်ခန္ဓာဉာဏ်နဲ့တွေ့မှဩသာသနာနဲ့တွေ့တယ်ဆိုတာညံဆိုတာက
Balu mian le, mian pada mian sih nga, nyun biare di dina ding biayin no, tama deiti kujin nyun apa cete. Mian sih di tama deiti, ada le, tama deiti nyang bokwa, banyak le lumi, tama deiti nyang, tama deiti ma, oh nyang sura ami, nyang ami lu biara. Nyang ami tama deiti ma, tama ga komu mangkang sura deiti ga. Nyang si mana lu ya dapat, nyang masih ni lu, maya. Eh deka ni bidor di, tamat deti mah benamu biar dah le, ngamu, tamat deti benamu. Eh ngamu mah kamat daga dah, tamat deti sana, tamat deti, nabi dah. Wiba dana tamat deti, me tamat deti, wu tamat deti, iya apa ni lu, iya ni bi, puri hole dia gongja bida. Pitika tongbo no mo leibong song tao la tong yoto. Leibong, tongbo wensi lu ta. Leibong ma si, leibong ma song ma. Eta, nyang mi ne, sasa bat de bido, asin panamiu, piya ta ta le. Le, ngamiu, panamiu. Ngamiu, tabiyo me, namadeti panamiu. Ngamiu ka, kamadaka da, namadeti, sana namadeti, Wibadana tamadidi, ne tamadidi, bu tamadidi, tamadidi ngamio, tamadidi suraga, ami, ha, isu mau bu, ami, ami ni onji ame lupa dah, ba, ni onji di on lawa me, pada bayasin ngan lanyun tanda, ni onji di on lawa me lu sura ni ama, ni siaya, ni naya, ti siaya di dah bokwa. Tiziaga bariku ayinum di on lawa male, pada kan nyun tanda. Kan cawan sesalu uzwa dia me, tidur biola. Pada nyonja dah, no? Udah nyonja? Pada kan nyonja dah, kan sesal pada deh cawan ya gu, ajin dia on lawa me. Kamu dah kata, kamu dah di sura, kan ni senje on lawa me, kan sesal deh cawan ya gu, ajin dia on lawa me, tidur biola. Kan ni senje bibi sura, kaca do, san ni senje on lawa me, tidur biola. Sana pada deh cawan ya gu, adi zai dia on lawa me. Tidur biola. Wibadana tamadi di kandane pada deh cawan ya gu dia on lawa me. Tidur biola. Tiziaga balai sudah kan. Kanye no biro ma, sanye kandai. Tadi gu dia on lawa ma. Ayah sih ngah eriau. Langyong biada tata dewa menuda na luna doya saya pasia lezo langyong biade saya. Kau sanggup? Kan ini pada tu langsingu nyombiada kan lama nemu kuat wade, vale kan lama nemu kuat wada kah online ye, terline lo nemu sih, kan lama no? Biasa sen lele nyombiada wada kah vale, kudo kaye, aku do kaye, baga baga, kan soda tercau biada la erima, allah biada la, kune lauda. Ayakah, naunen lauda, seide janda, eri alaude alaude ka, kune lau naunen jo seide janda ayakoh, makongne, joso chance lougeng sanyo muso yeno, agudogan, vale, agudogan biude suye, kong macang biuda lah, macang macang biuda lah. Makong chong piu yin kong chu ya ma la makong chu ya ma. Pada saat mereka ni piu ini, tuh kanu cuanjin bi, awi siapa siya? Dengkana, dengkana sudah niya ma, bunya bi dengkana, abunya bi dengkana, nemu sih deh malah. Abunya bi dengkana sudah ka, abunya ka makamu. Abunya bi dengkana sudah ka makamu ko biuda, abi dengkana ka biuda. Abunya ka, magamu abi dengkara ka, biuda, magamu ko biuda, magamu biure so, magana lom mau dajang mama na biure so je, kongju ya malam, magongju ya malam, magongju ya de so je, eri ma, di ma abunya abi dengkara ka ni biro ma, abunya abi dengkara bezaya abe badi. Tandi, abe beri tandi, abe wingin cuma boh, apunya bi,
ben khara bisaya abe wenyana elu webono abong nabi ben khara abe wenyana ha bisaya abe wenye phayasina diti papa pobya thare ane thama dima makome emude tu lok pyosu chansi me su yin abe leba ngaye praisan keda adurake thaga buddha ayin ga bhuji pyo khe bibi dima ora bhaya shin ga nei pi do ma o yo yan man sa pi do pyo ni da mho bu da chan si dwi kho pi do pyo ni da le mho bu cha phu na wa ne pyo ni da le mho ku dain ti da tain wa ti ku dain nyan ne ti de de lu pyo da ti mya pyo san cha ne la ku dain nyan ne ti da la ku dain nyan ne ti de ဘယ်အချိန်မှသိသလဲခုဘက်နေ့ကဘုန်းကြီးပြောခဲ့ပြီးပြီ။ဘာလဲ။ဟုတ်အရင်တနေ့ကဗုဒ္ဓလောင်းတရားကျင့်ဆောင်ကြိုးစားပွားများအားထုတ်တဲ့အခါမှာပုဗ္ဗိနိဝသအပိညာဉ်သူ့အကြောင်းအကုန်သိတယ်လို့ပြောတယ်လေ။ဒိဗ္ဗစက္ခုအပိညာဉ်ဘာမှမဖြစ်ခင်အခါကာလတုန်းကနေပြီးဒိဗ္ဗစက္ခုအပိညာဉ်ဆိုတာမာသက်ကလေးတရား၃ခုနဲ့ကေဆုံလက်ပြီးဘုဒ္ဓနေမှာဒိဗ္ဗစက္ခုအပိညာဉ်နဲ့31ပုံဒူးကိုပေါ့မြင်အောင်ကြည့်နေတဲ့အစွမ်းအားရှိတယ်အဲ့တူဘောမြင်တဲ့အခါမှာမူလကရှိနေတဲ့ဘဝတည်ဘဝခန္ဓာတည်းကနေပြီးဘာပဲရှိသလဲဆိုတဲ့အခါမူလဘဝဖြစ်စဉ်မှာစိတ်ပဲရှိတယ်။ဘာပဲရှိတယ်။ပဋိသနေစိတ်ရဲ့အဝင်စိတ်ရဲ့သုတိစိတ်ရဲ့ပြောစမ်းရင်ပဋိသနေစိတ်ရဲ့အဝင်စိတ်ရဲ့သုတိစိတ်အဲ့ဒီပဋိသနေစိတ်ဝင်စိတ်သုတိစိတ်သာရှိပေမဲ့လို့ပုဂ္ဂိုလ်တတ္တဝါမျိုးမျိုးအစအစကွဲပြားနေတာဘာကြောင့်လဲအကြောင်းရှာသုံးရတဲ့ဘုံကြည့်လိုက်တဲ့အခါအောက်မှာငရဲသားတွေ့ရတယ်။တိဗ္ဗစက္ခုအဘိညာဉ်နဲ့တကယ်မျက်စိနဲ့မြင်သလိုကြည့်ရမြင်ရတာနော်။တိဗ္ဗစက္ခုအဘိညာဉ်နဲ့မြင်သိရတာ။ဒါတည်းလေ။တိဗ္ဗစက္ခုအဘိညာဉ်နဲ့မြင်အောင်ကြည့်တဲ့အခါကျတော့အဘယ်လေးပါးကိုလည်းမြင်ရတယ်၊ငရဲချာနေသူကိုလည်းမြင်ရတယ်၊သရိစ္ဆာန်တော့သူလည်းမြင်ရတာပဲ။ဘုရားတော်မှမြင်ရတာမဟုတ်ဘူး။သရိစ္ဆာန်တော့သူလည်းမြင်တယ်ကွာ။ဒိဋ္ဌာဖြစ်နေတဲ့သတ္တဝါတွေလည်းမြင်ရတယ်နောက်ပြီးတော့အတူတကယ်ဖြစ်နေတဲ့သတ္တဝါတွေကိုလည်းမြင်ရတယ်အပိန်မြင်နဲ့မြင်တာဒိဋ္ဌာစကုအပိန်မြင်နဲ့မြင်ရတာအဲ့ဒါတွေကိုမြင်ပြီးတော့လူလည်းပဲအမျိုးမျိုးဆဆအများကြီးကွဲပြားနေတဲ့အရာကိုမြင်နေနတ်ဒီလေစတုမန္တိတဝတိန်သာယမတုတိတနိမန္တရတိပရဏိဝိဒဝတဝုတိနတ်ပြီး6ထအလုံးမြင်နေပြမပြီး20အလုံးမြင်နေအဲ့ဒီမှာမူလရှိနေတာကပဋိသင်္ဍေပွင့်စုတိဒီအရာသာရှိတယ်ဆိုပေမဲ့လို့ဘာလို့ဒီသတ္တဝါတွေကအရှင်းအနှံ့မျိုးမျိုးအလွာတိမျိုးမျိုးတွေကွဲနေကြတာလဲအဲ့ဒီအကြောင်းရှာလိုက်တဲ့အခါကံကြောင့်ဘာကြောင့်မလဲဟဲ့ကမ္မတတိစွမ်းအားကြောင့်လေပြုတဲ့ကံမတူလို့ပြုတဲ့ကံဆိုတာဆောစောကပြောတယ်ပဋိသင်္ဍေဘဝင်စုတိဆိုတဲ့အဲ့ဒီစိတ်ရဲ့အပေါ်မှာဘာစိတ်တွေဖြစ်နေသလဲဆိုတာဘဝင်စိတ်ရဲ့အပေါ်မှာစိုးစိတ်တွေကလုံးဝချစ်လေပါတာဘာလဲစိုးစိတ်အဲ့ဒီစိုးစိတ်ကိုပဲဘာလို့ခေါ်သလဲစေတနာလို့ခေါ်တယ်အဲ့ဒီစေတနာနဲ့ပြုတဲ့အရာမှန်သမျှကံဖြစ်သွားတာဗျစိုးစိတ်ကိုဘာလို့ခေါ်စေတနာစေတနာနဲ့ပြုတဲ့အလုံးမှန်သမျှကံအဲ့ဒီကံကွဲတဲ့အတွက်ကြောင့်တတ္တဝါတွေမျိုးစားကွဲတယ်ပြုတဲ့ကံကွဲလို့မျိုးစားကွဲတာဘာကွဲလို့ကျူတဲ့ကံအဲ့ဒီမှာမကောင်းမှုအကုသိုလ်ကံပြုတာချင်းတူတယ်နော်ဒါပေမဲ့လို့မကောင်းတဲ့အကုသိုလ်ပြုတာချင်းတူပေမဲ့လို့ဘာလို့လဲဆိုတဲ့အခါသူ့လားရောအမယ်ပုံဌာနဘဝမတူပြုတာချင်းတူတယ်ဒါပေမဲ့လားရောတဲ့ပုံဌာနဘဝမတူပြုတဲ့ဘာမှအနေအချင်းပြုတဲ့အနေထားကတူတဲ့အတွင်းကစေတနာစောမှကွာသွားတာစေတနာဆုံးမှာထက်ထက်တန်တန်အာရပါရစိတ်ပါလက်ပါတပြောတပါးကြီးလုံမယ်ဆိုရင်အကျိုးပေးတန်သွားတယ်မကောင်းမှုအကုသို့အကျိုးပေးတန်ငရဲရောက်တာတော့ဖြည့်သူများခိုင်းလို့လို့လုံလိုက်ရတဲ့အနေအထားရောက်တယ်ဆိုရင်တော့တိရစ္ဆာန်လေးတင်ဖြစ်မှာပေါ့မလွဲသာလို့လုံလိုက်ရတဲ့အရာလေးမလွဲသာလို့လုံလိုက်ရတဲ့အရာလေးမလုံချင်းလုံချင်းနဲ့လုံလဲလုံလိုက်ရတဲ့အရာလေးဆိုရင်တော့အာပြောလို့ပြိတ္တပဲဖြစ်မှာပေါ့ဒီလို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 အရှင်းတန်းရှိတယ်ပေါ့ဒါဖြင့်ငေးသိဆံပြိတ္တအတူတကယ်ဆိုတဲ့အပေလေးပုံကိုရောက်နေတာတခြားလားဂံလားဟဲ့အကမ္မတ္တိစွမ်းအားကြောင့်ဒီပုဂ္ဂိုလ်သတ္တဝါတွေဒီလိုကွဲပြားနေတယ်ဒီလိုပြောတာ
Bahu jiwi bane dia dalezo day ba seku abenye ne dida. Yo dan jane dida ho ya la. Tui ko sin za lo dida ho ya la. Yo yang man sabi pyo de ya ho ya la. Ti ti ja ja dida buddha bhaya shen na. Di gamata di swa ane badado di. Aku do ga abu nya bi ding hara. Di me su ye abe badi dan de wenye sa di go chi si de. Badai za dwa ba ma. Mashem la. ကောင်းပြီအဲ့ဒီကုသိုလ်ကံပြုကြသူများကြတော့အဲ့ဒီမှာဘုံညာပြီးသင်္ခါရဘုံညာကကုသိုလ်အပိသင်္ခါရကပြုပြင်စီရင်တာဘုံညာကကုသိုလ်အပိသင်္ခါရကပြုပြင်စီရင်တာပြုပြင်စီရင်တဲ့အခါမှာကုသိုလ်တရားကိုပြုပြင်စီရင်တာပဲနော်ကုသိုလ်ကုသိုလ်ဆိုတာအဲ့ဒီမှာကုသိုလ်ကံကံဆိုတာတခြားလားအလုံးလား ပါနေလောက်တယ်ကိုယ်နဲ့လောက်နှုတ်နဲ့လောက်စိတ်နဲ့လောက်အဲ့ဒီလိုလောက်တဲ့အခါမှာစိတ်ပါလက်ပါလောက်တဲ့ထိုအလုံးမှာကောင်းကောင်းလာလောက်ဟုတ်တာကြမ္မာနာပြောရင်ပြောပြီးပြီးသွားတာမဟုတ်ဘူးလောက်ပြီးပြီးသွားတာမဟုတ်ဘူးဘာကြံခဲ့တော့လဲတတ်တတ်တိတိကြံနော်ကာမတတ်တိတိကြံခဲ့တာဗျဘာတတ်တိကြံခဲ့တယ် ကောင်းတာလို့ဟုတ်တာဂျာမန်နာပြောရင်လေကမ္မတတ္တိတွေကြံခဲ့တယ်ဒီအတွင်းထဲမှာကမ္မတတ္တိရဲ့ဆွမ်းအားတခါပြောရင်လေတခါကြံခဲ့တယ်မကောင်းတာပြောရင်လေမကောင်းတာကြံခဲ့တာပဲကောင်းတာပြောရင်လေကောင်းတာကြံအမှုတရားတတ်သူ့အတွင်းထဲကတတ်ကဘာလုပ်လဲလဲအစူတတ်အစီတတ်တွေဖြစ်တဲ့အတွက်ကြောင့်ပြောသလောက်ဒီမှာကတ်ကတ်ကြံခဲ့တယ်လုံးသလောက်ကတ်ကြံခဲ့တယ်တတ်တတ္တိဆွမ်းအားဘာတတ်ဖြစ်သွားသလဲအ
di nu dia dat dek kan ni biro biro ding chan ding lau ding eri dat dat di dat dat di dat dat di keng keng dua dek ha eri dat dat di ye suan adi kong na lau hou da jam man da biro de dua jam makong chu ya mala kong chu ya mala kong chu sudah ka bale pungya bi ting kara peseya wenyana bale Punyadi tingkara bisaya wenyana. Apa wenyin leh? Karma dugedi wenyin. Apa leh? Ada so punyadi tingkara bisaya karma dugedi wenyana. Eluma. Tadi kita tahu apa? Eluma. Ya tak cida. Wah, dekuzi. Lombi biota lom. Mayabu. Hola. Punyadi tingkara jom. Apa sih leh? Gama dugedi wenye wenye sura da chala bri danila ha gong jong ju lo gong ju ya gong jong ju lo gong ju ya me sura ka eri gong jong sura ane tha ka kudo ye ho ba lo le gong na lo ho da cha mana byo ye swan a tatti bi twa de so yin bri dan ni sek ko phit si de bri dan ni sek ka lu bri dan de Nabadi dani tidur tidur. Nab Malaysia tu mari dawa dengan ayam madu di dani mana di berani mida wadawudi. Oh, eri nabi go yop de ludiu kudu kamu juda chi tu de cubi kwe de. Oh, juda chi? Taman chi no juda chi? Ho luda chi tu tu we bo. Kudu kamu luda chi tu de. Tapi melo badi dani winning sila de ceng majadom. Muduro, muduro. Maduro, dejo jadu balai tu, lu beri nanti ucita. Dejo jadu sedu mari, dejo yama du di dan neiman radi berani mida wada wudi, esy di lu kuat. Tamanji duwe melu si dena swan angkuang. Ya sahih mana? Ha, si dena sepa lepa ayam yang lu de eri kudo kamu jadu. Saat ada di kubur situasi dek kama, cuba itu balai itu wenyen atau wenyen babe, beri dan ni, tapi melu, ni so nabi ma, cuba dek boh, ni so nabi ma so, tu mari, dawai ni naya madu di dan ni mana di, barang ni mida wata wudi, sura, eh nabi ko cuba dek, kudo lo dong a caca tangan dek caca nunu caca apa daya, lo kade bogo dek ha, ni so cuba dek boh, kama tu kedi bong ma, saya dek. Hey, guru mana ni? Alah alah si dia, senjuru mari do, dawai dengan aku, delusi mabo.
Nene kudu ajube ga kanya nyansun no lude ga pima po wa dilu dilu ro kwa eyo lude cheng ma ba kwa dale so kwa ba kwa dale so se ge a shen so su da a shen a hong ne phit ni de sai ei a shen a hong ga ho a nei nyin po ma mu di twa de bo a shen a hong ga da a myin ne so yin so a shen myin ne so si da na a pi de bo si da na a pi pi ne lou yin ajube tan ne a nei so ตุกติบုံมายောက်တယ်ပဲပေါ့အဲ့တော့စိုးစိတ်ကတော့စိုးစိတ်ပဲအချိန်ကနေပြီးတော့တိတ်မမိဘူးအလေအလာပဲဖြစ်မယ်ဆိုရင်တော့ဒါနှိမ့်ကြတဲ့နတ်မှာပဲဖြစ်မှာပေါ့အဲ့ဒီအပြော့မယ်ဆိုရင်တော့စိုးဆိုတဲ့စေတနာအပြော့ရင်လှုပ်ဆောင်မှုလဲအပြော့သွားတယ်သူများခိုင်လို့လောက်တာရဲ့သူများဈေးတို့လောက်တာရဲ့အဲ့ဒါလိုမျိုးဖြစ်သွားတာပေါ့နော်အဲ့လိုအပြော့ပြော့နေဟာဆိုရင်ဘာဖြစ်သွားသလဲလူပုံဝင်
ိတ်အမိဆိုတာဖြစ်နေတယ်နော်ဟုတ်လူလူလူကလူပဲတို့ကတော့ဘယ်လိုစဉ်းစားမိတုံးဆိုတော့ဟိုစင်ကူနိုင်ငံကြီးရောက်သွားတဲ့အခါလူကတော့လူပဲကွာသူတို့လူနဲ့တို့လူနဲ့မတူပါလားဟာသူတို့ကလူဖြစ်နေပေမဲ့လို့စကနေကြည့်လိုက်တော့ဟိုဒါဝတိမကနန္တုံဥယျာဉ်ထဲကနတ်သမီးလေးလူဖြစ်နေပါလားနေရထင်ရတာတတ်တရရပန်ပန်ရှင်းရှင်းတတ်တနမစာဒါကကောင်းကောင်းနေရတာအလုတ်အကင်ကလည်းမရှားဘူးကိုလုံးဝဆိုဘေဟာဖြစ်ဖြစ်လုံးနဲ့စီးနဲ့ကန်းနဲ့စနစ်နဲ့ဆိုတော့အပြစ်ပြောသူလည်းမရှိဘူးအဒီပြောသူလည်းမရှိဘူးဘာလို့ ਆ မှာလဲရှိပဲဆက်လုံးနေကြတော့တော့ထိုင်ပြီးအဒီပြောဖို့အချိန်မရှိတော့ကောင်းတာပဲအဲ့ဒါသိကောင်းတာပဲအဲ့တော့ဘုရားဘာသာလို့အမိမခံထားပေမဲ့ဗုဒ္ဓတရားတော်နဲ့အကဲဖြစ်နေတယ်သူတို့တူမြန်မာနိုင်ငံမှာတော့အားနေလို့အတင်းနေထိုင်ပြောခွင့်ရှိတာတကယ်ပါဤတယောက်ကနေပြီးတော့ဒီမှာပြီးမပြောင်းဘူးလားဆိုမပြောင်းချင်ဘူးသူကဘယ်အရာအလုံးဘုန်းကြီးမေးတာပါရန်ကုန်ကပါဗျာဘယ်ရက်ကဘယ်ဘယ်မြို့နယ်နေပလားဗျာရန်ကုန်မပြောင်းဘူးလားမပြောင်းဘူးဗျာဟာဘာလို့မပြောင်းတာတော့ဘုန်းကြီးမေးပြည်စီချုပ်နားရှုပ်တယ်ဗျာရှုပ်တဲ့အကြောင်းပြောဆုံးအောင်တက္ကမကြီးဆိုတော့မျက်စိရှုပ်လမ်းသွားတာအကျဉ်းချက်တယ်ကားတွေပိုက်လို့ကြက်တယ်ရှုပ်တယ်တူကိုင်ပြီးသွားနေရတာတဲ့ပြီးတော့ဘာဖြစ်လဲဆိုတဲ့အခါဟိုအိန္ဒိယတော့လဲလဲတယောက်နဲ့တယောက်နဲ့အတင်းပြောနေတာတဲ့အစိုးရမကောင်းကြောင်းတွေကြီးပဲပြောနေကြတာတဲ့နားပူတယ်မပြန်ချင်တော့ဘူးတဲ့ဒီမှာနေတာပဲရှင်းနေတယ်အဲ့ဒါအတင်းပြောခံရတယ်တဲ့အစိုးရမကောင်းကြောင်းကြီးပြောနေဆိုပဲသူပြောတာပြောတာပါငါပြောတော့မဟုတ်တာအဲ့တော့ကအေးသူကသူပြောတော့လည်းခါဟုတ်ဘူးသူသဖြင့်တော့အဲ့တော့သူပြောတာမြန်မာနိုင်ငံမှာပြန်ရှင်ဘူးတဲ့ပြည်စီဆုံးနားရှုပ်တယ်တဲ့အတင်းပြောတာမကြားချင်ဘူးလို့အဲ့ဒါကြောင့်မပြန်ဘူးတဲ့ဘုန်းကြီးက one net ဟာကုနိုင်ငံကုနိုင်ငံမှာမွေးတဲ့မိခင်နိုင်ငံရအမေရှိမှနေရတာနဲ့သူများရှိမှာဧည့်သည်လောက်ရတယ်။ဧည့်သည်တော့အိမ်သားတဲ့ကောင်းနေသေးတယ်လို့ဖြစ်နေပါလားစဉ်းစားမိတယ်ဘုရားစဉ်းစားတော့တယ်ဘုရားအရင်စဉ်းစားတော့တယ်ဒီစကားလုံးဝတော့အမျိုးမျိုးစဉ်းစားတော့တယ်ဘယ်တော့ဒီစဉ်းစားလဲဒီဒကမကြီးကိုတစ်ခါတည်းဘုရားအထင်ကသိလိုက်ကြီးလိုက်အလုပ်ဖြစ်သွားတာသင်သေးတယ်ဆိုမြူးချိဆိုင်တပည့်သားမှမရှိဘူးပဲဒီဒကမကြီးရဲ့လို့အဲ့လိုတခါပြန်တွေးတယ်လေနော်ယူချစ်စိတ်တပည့်သားမှမရှိဘူးလေလို့နောက်တစ်ခုကဘာလဲဆိုအေသူပြောတော့လည်းပဲအဲ့ဒီမှာနားရှုပ်တယ်ဆိုတော့လက်ခါဟုတ်ပါပဲတခါတည်းအကောင်တွေးတယ်ပေါ့နော်အဲဒုနိုင်ငံကြီးကဒုနိုင်ငံကြီးကအခြေအနေကအဲ့လောက်ထိကြောင်ရောက်နေသလားပြန်စစ်ဆေးမိပြန်စစ်ဆေးမိတဲ့အခါစိတ်မကောင်းဖြစ်သွားတယ်ဘုရားကိုကူကူကူလဲပါရဲ့လို့မပြောတာဘူးစိတ်မကောင်းဖြစ်သွားတာတော့အမှန်ပဲကိုနေရရသူများနေရနေရတာလော့တော့မဟုတ်တော့ဘူးဆိုတော့ကစဉ်းစားစရာကြီးပေါ့ဟုတ်လားမဟုတ်လားတူတူရအတင်းကြီးပဲပြောနေတယ်ဘုန်းကြီးတော့ရောပြောလိုက်ပြီတခါတည်းဘုန်းကြီးလည်းအတင်းပြောတတ်တယ်မလင်ပေါ်လို့အကောင်းကြီးများမထင်နဲ့မြမကြီးမှာလူဖြစ်ရတာများဗျာတတော်စားတတ်တာအရှိရှိတဲ့ဘဝကြီးဖြစ်နေတယ်အနေထားကအဲ့လိုမျိုး
လူချင်းမတူဘူးလား ဘာလို့လဲ လုံခြုံမှုလည်းမရှိ စိတ်ချမှုလည်းမရှိ စီးမရှိ စနစ်မရှိ ကိုချင်းတရားတွေ ဖွာလန်ချင်းနေတဲ့အနေထားဆိုတော့ စဉ်းစားစရာဖြစ်တော့တယ်ဘုန်းကြီး ဒါစဉ်းစားတော့တယ် မတူတာတော့အမှန်ပဲ လုံးဝမတူ မတူဘူးဆိုတာကဘာမတူတာလဲ ကိုချင်းတရားမတူ သူများစစ်စစ်တကြဘာလို့ဆိုဥဒ္ဓဘာသာရေလုတ်ပြီးပြင်ခံယူထားတာမရှိဘူးဒါပေမဲ့ကိုချင်းတရားတွေနဲ့လိန်လို့မရဘူးခိုးလို့မရဘူးလိန်နဲ့လူတွေအရှမ်းမုန်းတယ်သူတို့ခိုးတဲ့လူတွေမရဘူးဟောမှာအကုန်လုံးရိုက်ထားတာခင်မရိုင်းနဲ့နေရာတိုင်းရိုက်ထားတာလိန်မှုမကျိုးစားနဲ့ဒဏ်ရိုက်ခံရမယ်ငါကြတော့လိန်မယ်လို့ထားရင်အစိတ်တော့ဒဏ်ရိုက်ခံရတာပဲအစိုးရကလာရိုက်တာမဟုတ်ဘူးကိုယ်ဆင်ရဆင
ma ko wu e ri do a ti ma byo wu so no da ko na bo khun ni ya e da ko na lu byo da yu wu du bain sain ya do de da ko bi so lo ba wu tu a yu bain ni sai sai win san ni lu ma ho wu ba lo sai bain sain ya ma e ri ko jin de ya a chi khan pi do ma yu ta phaw ma man gan ne so da ko na be bo shin la lu jin du bain mae a shin nan du ya la tu ro kan la do kan la tu kan ko kan ba be ဟုတ်လားဘယ်သူမှအပြစ်ပြောစရာမလိုဘူးသူကိုယ်တိုင်ကနေအကျိုးပြီးမစင်ကြဲခဲ့လို့ဒီလိုဘယုတ်ဒုက္ခခေတ်ထဲမှာလူလာဖြစ်တာရှင်းအောင်ပြောတော့ရှင်းရှင်းလေးတာဟုတ်လားဘယ်သူအပြစ်ဘယ်သူမပြုဒါပဲအစိုးရမကောင်းတာတွေလည်းဆော့ပြောမနေနဲ့ငါတော့ပြောပြီးသွားကျူပိနေတုံပေါ်အချောင်းမကောင်းလို့ရှင်းနေတာပဲဒါဘုရားဟောတဲ့မှန်တဲ့သင်္ခါရပစ္စယဝိညာဏပုံညာပြီးသင်္ခါရပြုတော့အကျိုးပိအချောင်းမကောင်းခဲ့လို့အကျိုးပိမစင်ကြဲဘူးပေါ့ကွာဒါကြောင့်အစိုးရမကောင်းချောင်းနေကြီးပြောနေရတာပဲဖုန်းကြီးပါပါလိုက်သေးတယ်အမှန်ဖုန်းကြီးကမပြောဘဲနဲ့နေလို့ရတယ်ကွာသူနဲ့မဆိုင်တာမဟုတ်ဘူးဒါပေမဲ့တစ်ခါတည်းစွာကြဲလောက်ချင်နေတယ်တယောက်သားတယောက်ပြောက်သားကောင်းနုနုအစ်ထက်ပူဆူနောက်တယောက်ကောင်းနုနုအစ်ထက်ပူဆူနောက်တယောက်ကောင်းနုနုအစ်ထက်ပူဆူအခုတခါတော့ဘသူ့မှာအပြစ်မတင်တော့ပါနဲ့ကိုယ်အပြစ်ပဲကိုယ်ပြန်တင်ကြပါတော့ရှင်းလားဒီထက်ဆိုးတဲ့ဟာကြီးနဲ့မကြုံတွေ့ပါစေနဲ့ဒီဟာနဲ့ပဲတော်ကြပါစို့ဒီဒါလေးတွေကိုအကောင်းလောက်ပြီးတော့ဆောင်ရွက်သွားနိုင်ကြပါစေလို့မေတ္တာပို့ရမှာဟုတ်လားမေတ္တာစိတ်ထားမှာပြောင်းပြန်လိုက်ပြောင်းပြန်တို့အတင်းပြောရင်ဆွာနိုင်တော့တယ်ကွာကောင်းပြီတို့မကောင်းကြောင်ပြုလို့မကောင်းကျူရတာပြောစမ်းမလားအာကုသိုလ်ပြုတာချင်းတူတယ်နော်ဒါပဲမဲ့လို့မလုပ်လဲကုသိုလ်ပြုတာချင်းတူပဲမဲ့လို့ကအရှင်မလုပ်ချင်လုပ်ချင်နဲ့လုပ်ခဲ့တဲ့ကုသိုလ်မျိုးတွေဆိုမလွဲသာလို့လောက်ခဲ့တဲ့ကုသိုလ်မျိုးတွေဆိုအကျူးပေးကကချူကချာကနုကနာဖြစ်တာပေါ့ရှင်းရှင်းလေးနော်နားလည်လားဟဲ့စောအစိမ်ညံ့ရင်ကုသိုလ်ပြုတဲ့အချိန်မှာစောအစိမ်ညံ့နေဆိုရင်စေတနာအပြော့စေတနာအပြော့ရင်လောက်တဲ့အခါကျတော့မလွဲသာလို့လောက်ရတာစေတနာသိပ်ပါတာမဟုတ်ဘူးဟုတ်လားလွယ်သွားလို့လောက်ရတဲ့အခါကျတော့အဲ့ဒီအကျိုးပေးတဲ့အခါကျတော့အကျိုးကမပေးချင်တပေးချင်ပေးလာတာပေါ့ရှင်းရှင်းလေးမရှင်းလားရှင်းလားအေးကောင်းပြီနောက်တစ်ခုကဘာလဲဆိုအနေစာဘီသင်္ခါရပြောစမ်းဟင်ပါလားလူတို့ရဲ့ကုသလကမ္မပဒတရား7ပါးထက်မွတ်မြတ်တဲ့စံတရားတွေအဲ့ဒီစံတရားတွေကိုကျင့်သုံးမယ်လိမ့်နာမယ်ကျင့်သုံးမယ်ဆိုရင်အဲ့ဒါဘာဖြစ်သလဲဆိုတဲ့အခါစံဖြစ်အောင်ပြုကျင့်နေဆိုရင်ပထမစံစိတ်ဖြစ်ပြီးတော့စုတည်ရင်ပထမစံပုံရော့တာပဲဒုတိယစံစိတ်နဲ့စုတည်ဒုတိယစံပုံတတိယစံစိတ်နဲ့စုတည်တတိယစံပုံအဲ့လိုပဲပေါ့အဲ့ဒီပုံအတိအတိဖြစ်သွားခြင်းဟာစံအမျိုးမျိုးဖြစ်နေလို့ပါပဲရှင်းရလားဟဲ့အဲ့ဒါဆိုရင်ဒီ30တောင်ထဲမှာဗုဒ္ဓဘုရားရှင်ညွန်ပြတတ္တကအပေလေးပါးဆိုတဲ့လမ်းဥုံနတ်ပုံဆိုတဲ့သူဂတိလမ်းအဲ့ဒီလမ်းကဘာလမ်းလဲက
kan la bala male ha ini na pong ko o api tin khara lo su ya de pongnya pi tin khara no pi do ba le do anin sa pi tin khara so da ta cha la san la san la kan la ye san la ini lan sin na khu di buddha bhaya shin ma pwen khin ka de ka shi pi da lan sin ni phit de hindu jamana ye ayu wa da de bhu ni do nge dong ga ta a so le sa au twi ye ma pha pe ma ni nai mu a law thi cha ဘာလို့ဒီကြောင်စာဖတ်ဝါသနာပါလေဆိုတော့ဟိုရှိရှိတုန်းကပေစာထုံကြီးဟိုဟိုပေစာထုံကြီးအဲ့ဒါအကုန်လုံးခွာလန်ကြည့်ပြီးအကုန်ဖတ်တာစာဦးထဲမှာဟိုမဟုတ်ဘူးအဲ့ဒါဒီပါလဲဆိုလိုက်ဖတ်တာအေးအဲ့ဒါလို့ဒီကြောင်အဲ့ဒီတက်ကနေတချို့တချို့စာတွေဆိုရင်အဲ့ဒီမှာဟိန္ဒူဗြဟ္မဏရဲ့အယူဝါဒတွေနဲ့ဗုဒ္ဓဘာဝါဒရဲ့အယူဝါဒရောနှောဆက်တင်ထားတဲ့အရာတွေလည်းပဲရှိတယ်တပြည့်တပြည့်ဟိန္ဒူဗြဟ္မဏအယူဝါဒတွေကိုအိုစိတ်ဝင်စားလို့ဟိန္ဒူဂျမနတွေကိုအယူဝါဒကိုလေ့လာကြည့်တဲ့အခါကျတော့ကံလန်းစင်နဲ့ဆံလန်းစင်တွေဖယားမပွင့်ခင်သူတို့ကျင့်ရှိပြီးသားဖြစ်ပါတယ်သူဗုဒ္ဓဘုရားရှင်ကနေပွင့်မပွင့်လာတဲ့အရာဘာထူးသလဲဆိုတဲ့အခါဉာဏ်လန်းစင်ပြတာထူးတယ်ဘာလန်းစင်လဲဟေးဟိန္ဒူဂျမနတဲ့မှာကံလန်းစင်ရှိတယ်ဆံလန်းစင်ရှိတယ်ရှိပြီးသားနော်ဒါပေမဲ့ဉာဏ်လန်းစင်မရှိဘူးဘာလန်းစင်မရှိတာလေညာလန်းစင်မရှိဘူးအဲ့ဒီမှာဒီတော့ဘောကိုလွတ်မြောက်ခြင်းနဲ့ဆိုရင်ကံလန်းစင်ဘောမှာရှော့ရင်လည်းမလွတ်မြောက်နိုင်ဆံလန်းစင်ဘောမှာရှော့ရင်လည်းမလွတ်မြောက်နိုင်ဟောယနေ့မိမိတို့ရဲ့ကံလန်းစင်ကုသိုလ်ကံအရှိန်အဟုန်နဲ့လူဘဝဆိုပြီးတော့ဖြစ်နေကြတဲ့အနေထားဟာဒီလူကနေပြီးတော့မှထပ်ပြီးတော့ကံအရှိန်နဲ့အောင်ကောင်းမှုကံတွေထပ်မပြုတ်ဘူးဆိုကံအရှိန်ကုန်ရင်အဘယ်ကိုရောက်သွားနိုင်လဲလူမပြောနဲ့နတ်တော်မှာရောက်သွားနိုင်စရာအကြောင်းရှိတာကဘုရားဝေရှင်လက်ထက်အခါကလတုန်းကဟိုသူပြမနာနတ်သားဆိုတာသူရှိမှပန်းဆက်ပန်းနေတဲ့နတ်သမီးတွေတျော့ပြီးတျော့တျော့ပြီးတျော့ပျောက်ကုန်ပျောက်ပျောက်ကုန်တော့ဘယ်ရောက်ကုန်မှလဲလို့ကြည့်လိုက်တဲ့အခါကျတော့နတ်သက်ကြွေပြီးငရဲကြကုန်မှနတ်သက်ကြွေပြီးဗာဖြစ်တယ်ဟာသူပြမနာနတ်သားကနတ်သမီးတွေအဲ့ဒီမှာတည်ပြီးငရဲကြကုန်တခြားလာကုသိုလ်ကအရှိန်ကုန်တာလားကုသိုလ်ကအရှိန်ကုန်ရင်ထပ်ပြီးပြို့ဖို့ဆိုတာနတ်ပြည်မှာဖုံးကြီးလည်းမရှိဘူးတန်ခါလည်းမရှိဘူးဖယားလည်းမပွင့်ဘူးကုသိုလ်ထပ်ပြို့ဖို့ဆိုတာအဲ့ဒီမှာဘာလဲရဟန်းတန်ခါတွေရှိမှကုသိုလ်ပြို့ဖို့အခွင့်အလမ်းရှိတာနတ်ပြည်မှာတန်ခါမရှိဘူးဖယားနတ်ပြည်မှာပွင့်တာမဟုတ်ဘူးကောင်းမှုပြို့ဖို့လူကြီးပဲကောင်းတယ်နတ်ပြည်မှာမရှိဘူးဒါကြောင့်လို့နတ်ပြည်ဆိုတာအစည်းစိမ်ခံစားအောင်ပဲအဲ့ဒီမှာအရှိန်ကုန်သွားရင်ပုံရပြီးသင်္ခါရရဲ့အစအားကုန်သွားရင်ဟုတ်မရဲ့အထီးတန်နေတာပဲဒါဆိုအဲ့ဒီဘောကလည်းစိတ်ချရရဲ့လားစိတ်မချဘူးနတ်ပြည်ကနတ်သားအဲ့ဒါသူပြမနာသားကနေပြီးတော့မှဘာဖြစ်သလဲသူ့ကိုသူများရှင်ချင်ကြည့်တယ်ငါဘယ်ရောက်အောင်မလဲငါလည်းသိပြီဘယ်ရောက်အောင်မလဲငါအသက်အကျွင်းဘယ်လောက်ရှိလဲ9ရက်ပဲတန်တယ်9ရက်ပဲတန်ငါသိပဲသွားမလဲငရေပဲကြအောင်မဟာဒုံလူ6ချားပြီးတော့အကူရမရတာနဲ့ပဲစီတုံဆောင်ရှိရပြေးပြီးတော့ဖယားရှင်ရှိလာရောက်ပြီးရှောက်တင်တဲ့အခါပေါ်စင်းနဲ့ပတ်သက်တဲ့တရားသူ့ကိုဟောလိုက်တော့သောတပန်တည်သွားတာအဘယ်ရောက်မဲ့ပုဂ္ဂိုလ်ဘယ်ရောက်သွားလဲသောတပန်တိမဲ့ဆိုက်သွားတယ်ဆိုတော့လုံမြောက်သွားတယ်ပေါ့အဘယ်ကနေလုံမြောက်တယ်ပေါ့ဘသူနဲ့တွေ့လို့လဲဘုရားနဲ့တွေ့လို့ဘုရားရှင်နဲ့တွေ့တာဒီလောက်အထိအကျိုးများတယ်နော်ဘုရားရှင်ရဲ့အဆုံးအမသာသနာနဲ့တွေ့ရင်ဒီလောက်အထိအပေကြမဲ့ငရေကြမဲ့ပုဂ္ဂိုလ်ငရေမကြဘဲနဲ့ငရေကအပြည့်တိန်လွတ်သွားတာလုံမြောက်ပြီးတော့မှအဲ့ဒီမှာတော်တပတိမဲ့ဆိတ်သွားတယ်တလူရှိတယ်အဲ့ဒါကဖယားရှင်ပွင့်လာလို့ဖယားရှင်ရဲ့အဆုံးအမတွေမိမိရင်တွင်းထဲရောက်သွားတဲ့အခါကျတော့အပြောင်းလဲဖြစ်သွားတယ်ပေါ့ဗျာလုံမြောက်ရာရသွားတယ်ဘာရသွားတယ်ဒါဆိုရင်အဲ့ဒီမှာလူမျိုးရမရသေးသေးွေးနတ်လဲပဲမတည်ကြသေးဘူးစတုမာရိဒဝရိနယမတုသီတဏိမံပရတိဗရဏိမိတဝတ္တဝုတိနတ်ဒီ6ထပ်မှာနတ်သားကြီးနန္ဒုံဥယျာဉ်မှာနတ်သမီးတွေနဲ့တပြိုတပါကြီးစည်းစိမ်ခံစားနေပေမဲ့လို့ကံအရှင်ကုန်အောက်ပြန်ကြနိုင်တယ်အဲ့လိုလိုက်တယ်မဟုတ်ဘူးပြမာဖြစ်နေဆန်လန်းပေါ်ကိုရောက်နေတဲ့ပြမာကြီးများတော်မှာပြမာပြီမှာတဝင်းဝင်းဝဲစကင်းမှာတရှုပ်ရှုပ်အဲ့ဒီတော့ပြမာပြီမှာဘလောက်ဝဲအဲ့ဒီမှာဆန်တကုတ်အပိန်ကြီးနေရနေစီကံမူဘာလို့လဲဆိုတော့အဲ့ဒီပြမာအသက်ကျွေသွားရင်ကံအရှင်ကုန်ရင်သူကတော့တိုင်ငရေကိုတော့မကြောက်လူပြီကိုရောက်လူပြီကနေမကောင်းမှုပြုရင်ငရေကိုကြားနေပြီတယ်တာရိတ်တော့သူမချနိုင်တော့နော်
Tapi melu, desi negane, dah eri buah le dijaya lah he. San lansin buma, shout de, jema buah le be, dijau. Eri doka, di kan lansin, nyan lansin sude, di lansin jodi, madija, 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 do lansin coba de. Tazong buda bayar singa, eri lansin dego, lansin gane bido, lan hong tegane, kwe tue le de, lan de. Lan tega kwe tue le de. Lante, eri lante sode ajaka. Lante go shoto mezo. Palane, nyala. Palamale, nyazudaga, wiba the nanya, me nya, punya. Piosahiba. Eri lansin bogo, te shot nene, a few new yabi so kama boa, secha, deede, animals on same shan boa. Jadi belok berdiri zone di zone ganlansin bawa ho dodia bung naji haba kita leh teriji be sude video koi kita abjango. Tapi yahanji gan video ma yahanji be di ne video tu dengan suelo dengan ma tamche banyo. Hala. Tiada ka bawa sura eri ganlansin ni ganlansin bawa show ni cinga madija mayaya madija de lansin ni coba de. Udah bayar sih, eri langsinga ni, adik di sini dia langga, niyala, balam halik. Kala ni belang jombiang ame, niyala jombiang ame, hobi. Kala ni niyala jombiang ame, sudah kacau. Ami biang maya, apa maya? Kain cerdik biang ame, ami ni biang. Si bida langsau ni ludo, kala bo, kala soi, abebe jauzia, si de, eram ni ni mata. Jadi kalau duduk dengan ni video, ni yang langsung dah kah? Wibat mana? Ni yang main yang punya. Jossam jossam. Ni yang langsung show dia soalnya. Duduk dengan tu, making lambo yang show mah. Yuyu dah mah ni yang ni mah making make up. Kiri dah marindo kisri di make house udah. Kiri dah gua tapi ni bangku gua dah lo make. Eri langsung bawa yoma dijara. Tapi siang biasa no ti on lama ya deh pokok. Tapi ono bau dia mana kuwau kubian dia. Ti si maya ti on lama ya. Tapi wah demangu sini ni ni bayi caca ti on lama lumia kuen si me ti on malu dia dia ro malu ni dia dia ro lumia kuen. Mesiu, tapi jom bawa saya macamu. Saya macam ada dia bawa, ku bawa kan, lumia mu ya bilam, mu ya bulak gua kubian sisi. Maya di uzo, ngah dahu muzi di ulu, nale dahu. Maya di ya on lawu kuen lam siula, lumia on lawu kuen lam si diula. Pada masa awim si de, dua durakan dua, eri ma lumia on lawu kuen lam diwa, si ni de, yui che bido, lawu kuen si de. Tapi mereka gua gua yui, payaga baman lawu melu wongkan ada, mesi dulu. Palo yang bapa sih lu, dia lu, tanda tanda le, musim payah sih enggak, palo tu, langsung tu tetap siapa dia. Kubu aku kubu dengan ni, yui che kuen si dia, buat apa dah window ni dima. Yui che bido low song kuen si dia, ku lang ku yui, ku low, palo tu, ku low dah ku ni, tetap ni, biasa hebat. Kubu aku kongsi cina suyin, kong, sangye, aido. Kubu aku, oh, lumia cina suyin, ku aku cina. Payah jin belu ya malah, melayu jin kuen orang masih ni ulah, lu orang lawu kuen lawu masih ni ulah, tapi dunia lawu belu ya malah, ku gudein, ku aku yui cebi, ku aku lawa me, ku lang ku pop, payah siang langjon tapi mana, ku aku yui bi show me, siang lah, lu lak kuen si dia bodoh betapa tu, ni di mana lu lak kuen jin si dia, elah jomlo, adika yui cie ecu. Dari gua jui che bido, lo sanya me ece payah sih nane bibi dini didi jaja nyumbia dah si bade. Tuzo erima dudu dua aku ye dia wa mesti ulah si nela. Si de ece leha amyahi la nene lela. Pama malu ya degu lo ho ece belama. Mesti aku macam aku bima suh ngaze jo mian mian be. Cao se jo ngaze jo belam dia aku macam kentiro me ariji. Taka do anu nyang suh anjing gua sung jodis agave. Tunggulah, majakin tiro ma. Pama lawu leya dele, mesi dayu. Tapi me lawu aceng le, macam no. Oh, hulu lulu di lulu ne aceng kongnya na. Ji, me yama di jaji ya di jare, aksi itu me yakhe bu di ne di. Hala,
จีนังกูอบเยยาบีล่ะไม่อยากดูด้าซงเตียสะข้างวินล่ะบาลวินล่ะน่ะเลยไม่จีนังลวินชิชิเลยเออดูอเชิงกาลหาตึกดูดองเนี่ยเมียนๆซ้ําๆยุ้ยเฉยพี่รอบีบีเนๆติติจับๆဖြစ်အောင်လုံးမရမှာဟိုလိုဒီလိုเนี่ยအချိန်ကုန်ပြီလို့မရဘူးဒါနဲ့ပတ်သက်လို့ဂေါကလမင်းကြီးအကြောင်းနဲ့ပတ်သက်လို့နည်းနည်းအချိန်ရတော့ပြောအောင်ဂေါကလမင်းကြီးဘုရားဖယားရှင်တက်တော်ထင်ရှားရှိတော်မူစဉ်အခါကာလတုန်းကတာဝတိတိနေတိန်ဖယားရှင်ကိုလာရောက်ဖူးမြော်ပါဖူးမြော်တဲ့အချိန်မှာဂေါကလမင်းကြီးရောက်ရှိလာတော့ချွေးတလုံးလုံးနဲ့နေဘူးတဲ့ကလာတာဖြစ်တဲ့အတွက်ကြောင့်မြတ်စွာဖယားရှင်မှာဥလာချတော့ဖယားရှင်ဟေးမင်းကြီးမိလေကြီးကြောင့်တော့ချွေးတလုံးလုံးတယ်ဘယ်ဟာရောက်လာတော့ခရရှင်ကကျိုးဆူနှုတ်ခွန်းဆက်တဲ့စကားကျိုးဆူတဲ့စကားတွေနဲ့အဲ့ဒီမိတ်ဆက်တဲ့စကားပြောတော့ဘယ်ဘယ်ကလာခဲ့ပါလေဗျာတပည့်တော်ရဲ့အလုတ်ပိတ်များတယ်ဗျာတိမ့်ပြီးအုံချုပ်မင်းလို့သူဆိုတော့တရေပြည်ရစီရင်တယ်ဗျာနန်းတွေ့အကြီးအလုတ်ပဲဘလုတ်ဘလုတ်စီစီရတယ်ဗျာအလုတ်ပိတ်များတယ်ဗောသူမဟိုတိမ့်ဆိုနယ်ဗျာကနေတပုံပေးရနေကိုထားကြွမှုမရှိအောင်လဲကာခွေရတယ်ဖေ။တိန်းသူပြည်သားတွေရဲ့အားလုံးမှနေပြီးတော့မှနှလုံးစိတ်ဝမ်းအေးချမ်းအောင်လဲဆောင်ရွက်ပေးနေရတယ်ဖေ။နန်းတင်းထက်ကနေဟိုအရေးဒီကိစ္စတွေလဲဆောင်ရွက်ရတယ်။ကိစ္စတိတ်များတယ်မအားဘူးဖေ။ဒီလိုပြောတော့တုံးသူတော်ကောင်းလို့လို့ပေါ့။တရားစခန်းဝင်တာမအားဘူးဆိုတဲ့လူတွေအများကြီးရှိတာပဲနော်။အေးအဲ့ဒါလို့အဲ့ဒါလို့အခုလဲပဲအဲ့ဒါမအားဘူးမလားဘူးဖေ။တပည့်တော်အရှင်ဘုရားကိုဘလို့ကြည်ညိုလို့သာရောက်လာတယ်။ပါညာပြောတာပေါ့။အဲ့ဒီအချိန်မှာဗုဒ္ဓဘုရားရှင်က "तू မအားဘူး"ဆိုတဲ့အခြေအနေကိုကြည့်ပြီးတော့ရှင်မင်းကြီး"တင့်ကောင်ကဥပမာတစ်ခုပေးမယ်။တင့်အယုံကြည်ရဆုံးအစိတ်အချက်ဆုံးသော तू လေးယောက်ကနေပြီးဘဝဉ္ဇဉ်ကနေပြီးတော့ထူးခြားတဲ့သတင်းတွေကိုပြည့်ရှိတဲ့အခါပြောချဖို့သတင်းထောက်အနေနဲ့မြင်းတီကျော်လေးယောက်ကိုလေးဖက်မျက်နှာမှာလွတ်ထားတယ်ယုံကြည်စိတ်ချရတဲ့လူလေးယောက်တောင်ဘက်ကမြင်းတကောင်မြင်းတစီမြောက်ဘက်ကတစီအရှိဘက်ကတစီနောက်ဘက်ကတစီအဲ့ဒီမြင်းလေးစီနဲ့လူယုံတော်လေးယောက်လှုပ်ထတဲ့သတင်းစကားရယူတဲ့အခါမှာတဏိသောအခါကာလမှာတဲ့အဲ့ဒီလေးယောက်စလုံးအရှင်မင်းကြီးရှိမှတပြိုင်တည်းအထိလာရောက်ပြီးတော့ပထမလူလဲအရှင်မင်းကြီးအရှိဘက်မှာတောင်ကြီးကနေပြီးတော့မှမိုးထီအောင်ခိတဲ့တောင်ကြီးကနေပြီးလိမ့်ကလိမ့်ကနဲ့လူတွေကိုကြိတ်ချီဝါမြူပြီးတော့မှဝါမြူဖို့လိမ့်လာပြီဒီလိုလာပြောတယ်ဆိုပါစို့အရှင်မင်းကြီးဥပမာနဲ့ပြောပြတာနော်တောင်ဘက်ကနေပြီးတော့မှတောင်ဘက်ကနေတယောက်ကလည်းပဲပြောလို့မကြမ်းမြင့်မီတောင်ဘက်လူတယောက်လည်းပဲထူနီးသူစွာပဲတောင်ဘက်ကလည်းပဲတောင်ကြီးကလိမ့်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 ကနဲ့လာပြီအနောက်ဘက်လူလည်းပဲထူနီးသူစွာမြောက်ဘက်လူလည်းထူနီးသူစွာတောင်ကြီးလေးလုံးကြိတ်ချီပြီးလာပြီဘယ်လိုမှပြေးလို့မလွတ်တော့ဘူးအလုံးမသက်တော်ရတဲ့ကိုမင်းချီပြီးတော့မှကြိတ်ချီတော့မယ်သိရမယ်အနေထားကိုရောက်ပြီဆိုပါစို့အရှင်မင်းကြီးအဲ့ဒီအချိန်ခါမျိုးရောက်ရင်ဒင်မင်းကြီးဘာလုံးမှလဲဖယားရှင်မေးတာနော်ရှင်းအောင်ပြောရင်ဒင်မဲ့ဘေးနဲ့ကြုံတွေ့လိုက်ရင်ဘာအားကိုမလဲလို့ပြောတာဗောအဲ့တော့ဒီမဲ့ပြီးနေကြုံတွေ့လိုက်ရင်ဘာကုန်မလဲဒီလိုပြောတာဘုရားရှင်ကအဲ့လိုပြောအခုနဲ့အရေးကြီးပါတယ်မအားဘူးမလတ်ဘူးအလုံးများတယ်ဆိုတဲ့အရာကိုတေးတာလေးတစ်ချက်တော့တွေးကြည့်လိုက်ဘာမှမဟုတ်ဘူးဆိုတာရှင်းသွားမယ်ဒီစကားလုံးပြောတာပဲတည့်ရပြောရင်တော့အဲ့လိုပြောလို့ရတယ်နော်အခုလူတွေမအားဘူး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 နဲ့အလုတ်လုံနေချက်တဲ့လူတွေရဲ့မအားဘူးဆိုတဲ့အလုတ်လုံနေတာမှန်သမျှဟာသေခါနီးလေးတစ်ချက်လေးပဲတွေးကြည့်လိုက်တကယ်တကယ်ကိုယ့်အတွက်အားကိုးရထောက်တည်ရမိတွေ့ရရရလားထောက်တည်ရလည်းမဟုတ်ဘူးအားကိုးရလည်းမဟုတ်ဘူးအဲ့ဒီမှာဘောင်းစိတ်ချစီတဲ့အရာလည်းမဟုတ်ဘူးဒီနေ့စောင်းဝနေရင်နဲ့ပဲမအားလောက်အောင်လုံနေရတဲ့အနေထားအဲ့လိုနဲ့အဲ့လိုနဲ့အလုတ်များတယ်ဆိုပြီးဒီအလုတ်တွေနဲ့ဒီကိစ္စတွေနဲ့အချိန်ကုန်ခဲ့တာဖယားရှင်ပွင့်သွားလို့ပွင့်သွားမှမသိတဲ့လူတွေလည်းအများကြီးပဲသာသနာနဲ့ဂျုံလို့ဂျုံမှမသိတဲ့လူတွေသေသွားတာလေလေအများကြီးပဲသာသနာနဲ့ဒီလိုအဲ့ဒီမှာသာသနာနဲ့ဂျုံလို့သာသနာရဲ့အနှစ်သာရတွေကိုစားသုံးခွင့်မရဘဲနဲ့သေဆုံးသွားကြတဲ့လူတွေမများဘူးလားများတာလားဟေးအဲ့
lo ba ye a khu le ba do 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 le ba ba ne a chong kong khe da le kwa ku bian si si ti ba ne a chong kong khe da le so da kha sa wun ni bo wa shin tan yat di ye ne ba a chong kong khe de ma la hong da la ma hu la shin tan yat di ye bo wa so da shin tan yun ne a dai ba shi de lu byo lu ma ya bo wa shin tan ni yun ne ma bi bu shin tan ni yun law le ne ji nat ni de bo wa ha shin tan ba me the da ne du du be ဘာလို့လဲရှင်မန်နေတဲ့ဘွားဟာအနစ်သာရရှိမှဒံဖို့ရှိမှအတိတ်ပဲရှိမှရှင်သန်တဲ့ဘွားလို့ဆိုလို့ရမှာအဲ့ဒီအတိတ်ပဲအနစ်သာရဒီဒံဖို့တွေဘာလဲလက်ရှိဘွားတွေကနေလွတ်လွတ်လပ်လပ်မပလောက်နေနေပြီလေအဲ့ဒါရှိရှိရမှာဘာလို့ရှိရှိရတာလဲဒီမှာလွတ်အောင်လုပ်ဖို့အခွင့်အလမ်းရှိနေလို့ပြောနေတာနော်အဲ့ဒီအခွင့်အလမ်းတို့တွေမှာမရှိနေဘူးလားရှိနေလားလား ชินนี่เดอขွင့်ลั้นนี่ดิโกช่งๆมาตั้วผู้อกุပြောနေတာเนาะတို့တို့ရဲ့အခိတ်အတန့်လေးရှိနေသေးတယ်ဘုရားရှင်ကသာသနာနဲ့လဲကြုံလူအဖြစ်ကိုလဲရထောင်းနိုင်တဲ့နားလဲရှိဟောပြတတ်သူတွေရှိခြင်းသုံးနေတဲ့အနေထားမှာလဲတည့်ရောက်နေလို့တန်ဖိုးထားဖို့ပြောနေတာเนาะအဲ့ဒီအနေထားမှာအခုဘာလဲဆိုတော့ဂေါတလမင်းကြီးကိုဘုရားရှင်ကနေပြီးတော့มาမေးတယ်ရှင်မင်းကြီး ตองจีเลลงสุดาก็ตะช้ําหมอบูบีจีเลนอยู่ใส่ยอดล่ะดาก็บอกดาบาเลนอยู่แลฮะอูว่าเดเบนายะเดเบเตียะเดเบตีบี้นอกถ้าปฏิตันดิเนียอ้อมเบเบจีบนามาเอริเบจีเลบาแท้มาเอริมามะจักเกนอฉิ่งเมยวยบ่อูไหนอูล่ะมะเวไหนอูล่ะเอ๊ะ နောက်တနေ့လဲမသေးနိုင်ဘူးလားနောက်တလာရောမသေးနိုင်ဘူးလားမနဲ့ခညာရောမသေးနိုင်ဘူးလားတိမင်းနဲ့ချင်းချက်ဆိုတာရှိရလားအဲ့ဒီတိမင်းနဲ့ချင်းချက်ထပ်တာမရှိတဲ့အတွက်တိမင်းနဲ့ရင်ဆိုင်ကြုံတွေ့လိုက်ဒါဘာရဟောတယ်အတိန်ဟောနေတာနော်အဲ့လိုလေတိမင်းနဲ့တွေ့ကြုံလာတဲ့အခါမှာအရှင်မင်းကြီးဟောတင့်မှာရှင်တတ်တွေရှိတယ်အဲ့ဒီတိမင်းကိုရှင်တတ်နဲ့ဒေါ်လာစားမဟုတ်လား မိတ္တရေရှိတယ်မိတ္တနဲ့ဒေါ်လာစားမရအောင်ချက်ထားတဲ့နဲ့ဒေါ်လာမယ်မရအောင်အေးဒီလိုမရဘူးဆိုရင်သေမင်းကိုလတ်ထုံးမယ်ရရလားဘလို့နည်းနဲ့မှချော်မြူလို့လဲမရဘူးတိုက်ခိုက်လို့လဲမရအောင်အဲ့ဒီသေမင်းတေချင်းဆိုတဲ့သေမင်းကနေပြီးတော့တနေ့ကြတော့မလွဲ့ဧကအမှမဟုတ်ချမတွေ့ချင်လဲတွေ့ရမယ်မကြုံချင်လဲကြုံအောင် ตุ้ยจုံลาได้อาการงาปาเนี่ยตีมาเลยดาสินซาล่ะเลยล่ะไม่ตีเอาล่ะตีอ่ะมาล่ะเตียวแท้ละหลุได้ล่ะตีอ่ะมั้ยลูกတော့ตีပြီเนาะเป็นနေရာมาตีอ่ะมั้ยลูกอ๋อตีပါပါยอกาเนี่ยตีอ่ะมั้ยลูกอ๋อตีပါပါเป็นไอ้เฉิงมาตีมั้ยลูกอ๋อ ပေးအချိန်မှာဘာယောကာနဲ့ဘယ်နေရာမှာသိမယ်ဆိုဒီဒီကြကြဘယ်သူမှပြောလို့မရဘူးတည်တဲ့အချိန်မှာလဲဘာနဲ့သိမလဲစဉ်းစားနေတဲ့အတွက်တို့အလုံးရှုပ်အောင်ကောသလမင်းကြီးပြောသလိုပဲရရှိလာတဲ့တန်ဖိုးမဖြတ်နိုင်တဲ့အနစ်သာရရှိတဲ့ဘဝကြီးကိုအဲ့ဒီမှာစားကတော့ကပြောကပကသာယသမီးစီဝါကြီးအိမ်ထောင်ကြီးနဲ့အချိန်ကုန်သွားမယ်ဆိုရင်တို့ဘဝဒလော့လေးတင်ကုန်သွားမယ်ဘဝမျိုးမဟုတ်လို့ပြောနေတာ
ရတယ်ဟိန္ဒူလည်းလှုပ်သွားလို့ရတယ်ပါသာဝင်လူသားဒိန်းဟာဘာဖြစ်လဲအဲ့ဒီအိမ်တော်ရေးစီးပွားရေးလူမှုရေးကလူတိုင်းပဲမလုံနေကြဘူးလားဟေးတို့တို့တွေလည်းဒီလောက်ပဲအဆုံးသတ်သွားမယ်ဆိုရင်သူတို့နဲ့ဘာထူးမလဲသူဒီအဲ့လောက်လေးနဲ့အဆုံးသတ်သွားမယ်လူမျိုးမဟုတ်ဘူးဗုဒ္ဓဘာသာလို့ဆိုရတဲ့အတွက်ဗုဒ္ဓအဆုံးအမတွေလမ်းညွန်မှုတွေမရှိနေဘူးလားရှိနေလားရှင်နေပြီဖြစ်တဲ့အတွက်တို့အဲ့ဒီတဲ့ကနေပြီးတော့မှဘဝကိုဗုဒ္ဓအဆုံးအမကိုအခြေခံပြီးတော့နေတဲ့အချိန်မှာလွတ်လွတ်လပ်လပ်နေနိုင်ဖို့တည်တဲ့အခါမှာကြည်ကြည်နတ်နတ်ကြည်နေနိုင်ဖို့လို့အောက်လာနေတဲ့အခါမှာလွတ်လွတ်လပ်လပ်နေတတ်ဖို့ပြောစမ်းဟိမဘာမှညှိတွေမှုမရှိဘဲနဲ့လွတ်လွတ်လပ်လပ်ရှင်းရှင်းလင်းလင်းကိုယ်ကိုယ်လေးပြန်မကြီးတွေဥစ္စာပစ္စည်းပေါ်မှာလဲညီမကြီးတွေမရှိတာမပြောတာမဟုတ်ဘူးမကြီးတာကိုပြောတာရှိပေမဲ့မကြီးတွေတဲ့စိတ်ထားနဲ့နေတတ်မယ်ဆိုရင်လွတ်လပ်တာပဲဗောအဲ့လိုလေးနေတတ်အောင်နေတတ်ဖို့မလိုလားဟေးတည်တဲ့အချိန်မှာကြတော့လေစိတ်ချလက်ချသေစားမစေငါသေစားမစေ
အခုထသည်လဲရတယ်လို့အဲ့ဒါလောက်ဒီတောင်ဂျင်းတောင်လောက်ထားမှာလောက်ခွင့်ရှိနေသေးလို့အမောခံပြီးပြောနေတာပါတည်တော့မဲ့လူသောပြောနေလို့ပါထုမှလဲဟုတ်လားသူတော်ကောင်းတို့တည်တော့မဲ့လူမဟုတ်သေးဘူးလေလုံးလုံးဆယ်မှာတော့တည်တော့မဲ့လူမဟုတ်ဘူးလန်ခီးသွားလို့ဝုံတိန်ပုံကွမ်းဆိုတော့ငါလည်းမတတ်နိုင်ဘူးပေါ့အဲ့လိုတော့မဖြစ်နိုင်ဘူးလားဟုတ်ဖြစ်နေတယ်တခြားမပြောနဲ့ကြောက်ကူရှာတော်ကြီးကြည့်ပလားအောင်မမတရားပွဲပထမတရားကအောင်မမညာတရားပွဲကဖုံးကြီးရယ်ဖုံးကြီးရယ်နောက်မှာအရှင်စီကိန်ဒရယ်အရှင်စီကိန်ဒပြီးတော့မြောက်ဦးရှာတော်ရယ်ဟုတ်တယ်ဦးရှာတော်ရယ်လေးပါရှိတရားဝဲချင်းမှမယ်ဆိုတော့ကြောက်ကူရှာတော်ကသူလဲဟောချင်တယ်ဟောခွင့်ရမယ်ဆိုရင်အောင်မမတရားတပွဲဟောချင်တယ်လို့သူတကပြောတော့သူတကနေပြီးတော့တရားပွဲကျင်းပါတဲ့တရားပွဲကျင်းပါတာဘုန်းကြီးတကယူပါနေစီဟောတရားဒကမကြီးကိုလာပြောတော့အဲ့ဒီမှာသူတို့ကလာတိန်ပင်နေဘုန်းကြီးကိုဆရာတော်အဲ့ဒီကျက်ကူဆရာတော်ကြီးကသူပြောတဲ့စကားကတော့တပည့်တော်လူနားမလည်ဘူးသူညတရားဟောရှင်တယ်လို့ပြောတယ်ဆရာတော်အဲ့ဒါဟိုပင်လိုက်ရမှာလားလို့လာတိန်အေဘောဟာသူတော်ကနဲ့သူတို့ရှိမှာပေါ့သူဟောခြင်းလဲသူများကတိကတာပင့်လုံးမှာမရတဲ့ဟာနင်းလာတောင်းဟောနေမှာတော့ပင့်ပေးလိုက်ပေါ့အဲ့လိုပြောလိုက်တာဒီနေ့ကပြောတုံးရှိသေးတယ်မနေ့ဖန်နေ့၁၀နှစ်လောက်ကြတော့ဟိုက်ဝေးလမ်းမကြီးမှာမိန်တိန်320ဆိုလားအဲ့ဒီမှာဘာဖြစ်သွားသလဲအက်ဆီဒန့်ဖြစ်သွားတာဆုံးသွားတာပြန်တော်မူသွားတာချက်ချင်းမနေ့ကတရားဟောမယ်လို့လို့ဒီနေ့ကြတော့ပြန်တော်မူသွားတယ်အော်ပြန်လိုက်လားကိုယ်တော်လည်းမဆန်းဆန်းတော်လည်းအချိန်ကြီးမနေနိုင်ဘူးလားသူတို့ဆရာတော်ကြီးကအဲ့လိုသိပြီမဲ့သူကအဲ့လိုမသိပြီမဲ့ဒီတနည်းနဲ့လည်းမသိနိုင်ဘူးလားသိနေလားလူတိုင်းသိနေတယ်ဒီတယ်များဘာမှမခက်ဘူးကသေတာအနိကဆုံးပဲကမ္ဘာအနိကဆုံးသောအရာသေခြင်းပဲဘာမှအသေးစားဆုံးသောအရာသေးတာပါပဲသေးတာတဲ့သေးချာတဲ့အရာပဲအားမရှိဘူးအသေးစားဆုံးကသေးတာပဲမြေကြီးလက်ခတ်မလွဲ့နောက်ဆုံးသေးရမှာပဲအသေးရောလက်သေးရမှာလားသေးရမယ်တယောက်ထဲလားလူတိုင်းသေးရမှာလားသေးရပါအေးသေးတဲ့အချိန်ငါပါနဲ့သေးမလဲဒါအမြဲတမ်းမေးမေးဖို့မသိဘူးလားပါနဲ့သေးမလဲငါပါနဲ့သေးမလဲนี่ด้วยជីវិតสีมันแค่ดาเฉยนี่กုံแค่ไปจิคอนนี่ผู้สันนี่จูคอนผู้สันจูเนี่ยนี่เลยจ้าพวกกูตวาดิจุยดิตวาดิจุยกองสันนี่ผู้กองค้าดิเก๋งนี่หน้าดิไทยผู้จีดิคว้าจีดิผิดดีเนี่ยแน่ๆคําแม้ๆผิดนี่ดาฮะตูเนี่ยอตุหลุดทับไปแล้วผู้จีคว้าจีดิผิดดีกองนี่ဒီနေ့ကြတော့ယောင်တောင်မောင်တောင်လောက်မနေတော့နဲ့ဟုတ်လားတခုတည်းပဲပြီးပြီနေတယ်အသေးစိတ်မချသေးသေး၍ငါအတွက်တောင်းအောင်မကြည့်သေးဘူးအဲ့ဒါအမြဲတမ်းထက်ပြားဟာဘာလို့နေတည်တဲ့အခါစိတ်ချလက်ချမတည်နိုင်သေးသေး၍ငါတောင်းအောင်မကြည့်သေးဘူးလို့ထက်ထွက်ထားမယ်နားလည်လားတည်တဲ့အချိန်မှာစိတ်ချလက်ချပြင်းနေဖို့ဆိုအတိနဲ့သေးမှစိတ်ချမှာရတယ်အဲ့ဒါအရေးကြီးတယ်အခွင့်အရေးတွေရှိနေတယ်မရှုံးသွားစေနဲ့အချိန်တိုင်းမှာတတိနဲ့နေရမှာတတိရှိမှညံဖြစ်တယ်သဘောပေါက်တယ်နော်ဖယားရှင်ကနေလေးသိန်းချင်းနဲ့ကဘာတသိန်းလုံးလုံးဘုဒ္ဓဘောတရားငါတိတယ်လို့တိစီရမယ်မုတ်တော်မောင်းစီရငါလွတ်မြောက်တယ်လို့လွတ်မြောက်စီရမယ်ဆိုတဲ့ရည်ရွယ်ချက်အပြည့်နဲ့အာကျုံမှန်တဲ့ဟောပြောခဲ့တာသူတွေကနေပြီးတော့ဖယားရှင်ရဲ့စကားကိုအလေးမထားပဲနဲ့တာယေသမီးစီဝါရဲ့အိမ်တော်ကြီးနဲ့အချိန်ကုန်ဆုံးသွားမယ်အဆုံးတစ်နေ့ရှုံရှုံမှုနဲ့အဆုံးသတ်သွားမှာအဲ့ဒီလိုရှုံရှုံမှုနဲ့ဒီအခွင့်အရေးမျိုးကိုရှုံရှုံမသွားအောင်ဆိုတာအချိန်တိုင်းမှာကြိုးစားနေရမယ်မတိတိအောင်လုပ်ရမယ်ပြောစမ်းရပါလားဘာစိတ်ချရပြီလားမချရသေးရင်ကျူစားမယ်ဒါဘုံမကြည့်သေးဘူးလို့နားလေအဲ့တော့ဘယ်အရေးတွေဘာဟိုအရေးဒီအရေးဘာအရေးညာအရေးတွေဆိုသာသာပေးဖယ်ထားလိုက်အောင်
ကြည်ကြည်နက်နက်ပြေးနိုင်ဖို့အရေးသည်သူ့အရေးပြောစမ်းပါလားနေတဲ့အခါမှာလုံးလုံးလတ်လတ်နေတတ်ဖို့အရေးသူ့အရေးပြေးတဲ့အချိန်မှာကြည်ကြည်နက်နက်ပြေးနိုင်ဖို့အရေးအဲ့ဒီမဲ့ချက်ဒီအရေးအကြီးဆုံးအဓိကအကျဆုံးသောအရာအဲ့ဒါလို့ထားပြီးတော့ကြိုးစားမယ်နော်အဲ့ဒါတခြားလားအတိညာလားညာစခန်းပေါ်တက်လမ်းမရမှာညာလမ်းစင်ပေါ်မှာတက်ရှောင်းမယ်ညာဆိုတာတခြားလားသိတာလားဟဲ့ဘာဟုတ်သိတာလဲခန္ဓာဟုတ်သိတယ်ဘာသိတာခန္ဓာဘယ်နှပါးငါးပါးခန္ဓာငါးပါးကဘူပဲခန္ဓာဉာဏ်နဲ့ခန္ဓာဉာဏ်နဲ့ခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့နေတယ်ဗျခန္ဓာ၅ပါးစလုံးရှိတယ်၅ပါးစလုံးရှုရမှာလားတစ်ပါးပေါင်းပြီးရှုရမှာဘယ်အထိရှုရမှာလဲဖြည့်တဲ့မြင်တဲ့အထိရှုရအထိရှုရမှာဖြည့်ပြည့်ဖြည့်ပြည့်လို့ပြောတာဟာအဟောင်းပြဲအသေးစားထုတ်အဟောင်းပြဲပြဲသွားလိမ့်ပြဲသွားလိမ့်အဲ့ဒါကိုပါနေပြီဉာဏ်နဲ့ရှင်းရှင်းလင်းလင်းပြီသိအောင်အဲ့လိုသိတော့ဘာဖြစ်လဲနှုတ်နေတုံးမှာအနေစားလို့သဘောပေါက်လာတယ်ရှင်းလိုက်ရင်ဒုက္ခလို့နားလည်လာတယ်ဒီဖြစ်တဲ့ကိုလေအဲ့ဒီထက်မြင့်လိုက်သူ့အလုပ်သူ့လုပ်နေတယ်အချောင်းချောင်းအကျိုးဖြစ်နေတယ်ဒီလိုနားလည်လာအဲ့ဒီဖြစ်ပြည့်မြင်ဖို့ဒီတာဗဒနာအဓိကဖြစ်ပါတယ်အဲ့ဒီဖြစ်ပြည့်မြင်သွားပြီးအရှင်းအဆင့်ကြိုးစားရင်ဉာဏ်တက်လာရင်ခန္ဓာကဘာသစ္စာတိတိနေတာကဘာသစ္စာတိလို့ပြေးသွားတာကဘာသစ္စာနောင်ခန္ဓာမလာတာကဘာသစ္စာအီကဲတို့သစ္စာ၄ချက်တပိန်နဲ့တစ်တိမှသာလင်ဘဝမှာစိတ်ချမှာဖြစ်တဲ့အတွက်အဲ့ဒီစိတ်ချလက်ချဒေနေရေလွတ်လွတ်လပ်လပ်နေနေရေအတွက်ထက်ထက်တန်တန်တက်တက်ကြွကြွနူနူချာချာအာဘာတရားအခါအခွင့်ရှိနေတုံးမှာကြိုးစားပန်းစားပွားများအားထုတ်နိုင်ကြပါစေကုန်သတည်း